ตมิเนี่ยญองชุยซอบวายะตอกอกกว่าได้เฉยโหดีวอหอไล่ตัวดอซอมยะเอจิไล่ตัวยะดอโดรวะบลูยีเลยซอสะลิ้นเนี่ยตมิเนี่ยตอกอกขันไล่ยะดอบาลูดอโดรวะไอ้เดมาเยไล่เลยซอสะลิ้นเนี่ยตมิเนี่ยตอกอกขันไล่ยะวีแมบะยิ่นนันด้วยอสูรมาลิมะซ้อมยะเอจิหากะลีหลูบาเว ตีวอสอบวานเนี่ยก็ตู่เสร็จชิ้นเนี่ยตะมียောက်มาลิงกันไม่อยากกันวนจ๋ายาอ่ะอมลีเนาะบลาวยินจี้เนาะเราสุนไดงเนี่ยเยชะไล่เปาะชะไล่ถ้าတော့เออแล้วเสี่ยมิ้วมานี่ก็พุ่งๆจ่ายลานวิปั้นสงกูทุ่ญแกลนเยอหลูเนาะดีโลสะกะลงนี่ยอป่าชูตันเนี่ยบงเปียนนวิตุกันพันธโลเป็น အံဝေကမန်ရွှေတောင်နန်းသွင်းမန္တလေးမြို့ကြီးကြောင်ဖွဲ့เนาะအဲ့တော့ပထမဦးဆုံးကိုလိုနီခေတ်မှာမန္တလေးမြို့ကိုပြန်ဖွဲ့ကြတဲ့မန္တလေးမြို့နဲ့ပတ်သက်တဲ့ဆံကြီးတချင်းလေးပြန်ဖော်ကြစို့နမ်းမြို့တော်ဆိုတဲ့တချင်းလေးကိုမြို့မအတင်းတော်ကြီးကပြန်ဖော်ပြီးတော့တီးမှုတ်မယ်မြို့မရဲ့ပင်တိုင်းအစိုးရဖြစ်တဲ့အီအီမွန်ကတီးဆိုမယ်ဒီတချင်းလေးကို ခံစားကြရင်းနဲ့ကိုလိုနီခိရဲ့ကျွန်တော်တို့မန္တလေးကလကာတစ်ချက်ဖွင့်လိုက်ကြပါစို့လားခင်ဗျာ Thank you.
kawinnya pintu kadati pamapinya. ထောင်နေရနေစတခုနှစ်ကစုံလာပြေချောချောက်ရမန်းလေးမျိုးတီခဲ့ခုနကျွန်တော်အစီရင်ခံသလိုရှေးကမြို့ပွဲတွေရလေရေးလို့မကုန်ဆရာမြို့မှာငိမ့်လို့ခစ်ကြပြန်တော့လေရေးလို့မကုန်မန္တလေးအငိမ့်တပင်ရွှေခစ်အငိမ့်နေခစ်စားပြန်တော့လေဘာဒီမမြရင်းတို့ဩဘာတောင်းတို့ ဩဂလာအေးကြီးတို့မြတ်ကြီးချင်းမန်ငွေမြိုင်းတို့အငိမ့်မင်းသမီးတွေမန္တလေးအငိမ့်ပွဲတွေရောက်တော့လူရှင်တော်တွေကဥတင်ခါတို့ဥဒခိုးတို့စတဲ့လူရှင်တော်ကြီးတွေကအငိမ့်မင်းသမီးခေါ်တာတောင်မှပဝါနစအသားချကာလဆန်းဆန်းမူပိုးတွေစတိုင်လူပြိုးတွေငိုင်လောက်ပါတဲ့အိုးပြမမြတ်ရင်လေးနော်ဒါပုံမှန်ခေါ်တာ ဒါပေမဲ့မန်းလေးမြို့ပေါ်တကယ်မင်းမွဲစိုးပွဲကထိန်မွဲအလှူပွဲဖျားပွဲအကြောင်းပွဲတွေမြို့မအတင်းတော်ကြီးနဲ့များလေပါဒီမမြတ်ရင်ငိမ့်ညုံမောင်းကကြတော်မယ်ဆိုတော့ဥဒခိုးတို့ကခန့်ခန့်ညာညာကြီးတခါလေးရှေ့ကထွက်ချလာပြီးတော့
Jombali ka si lo Myo yi yere yere na wong Wari na nabi chengang ma Tha na jadi wong Shuji le ya da yin Ke luan lai ba widne Dubi ka Du yin ase de san biang dene Berlin Shikhan Yen Chengam Yibong